لا يحب الله الجهر بالسوء من القول إلا من ظلم وكان الله سميعا عليما အလရှင်မြတ်သည်ဒီလိုမအိမ်မကောင်းကြောင်းထုတ်ပေါ်ပြောဆိုသည်ကိုနှိမ့်ညွတ်တော်မမူကြီးတို့ရာတွင်ညှင်းမနှိမ့်ဆက်ခြင်းခံရသောသူမှာကမိမိအားနှိမ့်ဆက်သူ၏မကောင်းကြောင်းကိုထုတ်ပေါ်ပြောဆိုပိုင်ဝင်ရှိပေသည်အမှန်စင်စစ်အလရှင်မြတ်သည်ညှင်းမနှိမ့်ဆက်ခြင်းခံရသောသူ၏ပြောဆိုမှုကိုကောင်းစွာကြားသိတော်မူသောအရှင်ညှင်းမနှိမ့်ဆက်တော်သူ၏အကြောင်းကိုလည်းကောင်းစွာသိရှိတော်မူသောအရှင်
يَعْفُو عَنْ سُوءٍ فَإِنَّ اللَّهَ كَانَ عَفُوًا قَدِيرًا ညီမနေဆက်ချင်းကိုခံရတော်သူ၌မိမိမကြင်မနှက်ဖြစ်ကြောင်းကိုသုတ်ဖို့ပြောဆိုညီညွတ်ပိုင်ဝင်ရှိညာတော်လေအကယ်၍အသင်တို့သည်ပေါမှုတစုံတရာကိုသုတ်ဖို့ကြပါလင်တို့ဒီမို့ရင်းကောင်းမှုကိုဖုံးဖို့ကြပါလင်တို့ဒီမို့အသင်တို့သည်တစုံတရာသောသူ၏ပြစ်မှုတစုံတရာကိုဖွင့်လွှတ်ကြပါလင်ဤသည်အကောင်းဆုံးမြင်ဖြစ်သည်အကြောင်းတော်ကအေကန်စင်စစ်အလရှင်မြတ်သည်အလွန်တရာခွင့်တော်မူသောအရှင်အလွန်တရာဆ
رسله ويريدون أن يفرقوا بين الله ورسله ويقولون نؤمن ببعض ونكفر ببعض ويريدون أن يتخذوا بين ذلك سبيلا. အကန့်စင်စစ်အကျဉ်းတို့သည်အလာရှင်မြတ်နှင့်ထိုးရှင်မြတ်၏ရစုတမန်တော်တို့ကိုညင်ပယ်ကြကုန်သည်၎င်းပင်ထိုးသူတို့သည်အီမန်ယုံကြည်ခြင်းတရားတရားထားရှိရ၌လည်းအလာရှင်မြတ်နှင့်ထိုးရှင်မြတ်၏ရစုပံဝန်တော်၏စကြားတွင်ခွဲခြားလိုကြကုန်သည်ထိုများမကသေးချေယင်းသူတို့သည်မိမိတို့၏နှုတ်ဖြင့်ငါတို့သည်အချို့ရစုတမန်တော်များကိုယုံကြည်ကြကုန်၏တို့အရင်တချို့ရစုတမန်တော်များကိုမူညင်ပယ်ကြသည်ဟုလည်းပြောဆိုကြ
أُولَئِكَ هُمُ الْكَافِرُونَ حَقًّا وَأَعْتَدْنَا لِلْكَافِرِينَ عَذَابًا مُهِينًا والذين آمنوا بالله ورسله ولم يفرقوا بين أحد منهم أولئك سوف يؤتيهم أجورهم وكان الله غفورا رحيما သူရတွင်အကျဉ်သူတို့သည်အလရှင်မြတ်နှင့်ထိုရှင်မြတ်၏ရစွတ်တမန်တော်ကိုယုံကြည်ခဲ့ကြ၏။ဤမှယုံကြည်ခြင်းတရားတရားထားရှိရ၌ရစွတ်တမန်တော်တို့နှင့်မြည်သည့်ရစွတ်တမန်တော်တစ်ပါးကိုမြပယ်ကြခြင်းကိုလည်းမပြုခဲ့ကြကြ။တို့ဖြစ်ပေရာထိုရှင်မြတ်သည်ယဉ်သူတို့အားသကောင်း၏ကုသိုလ်အကျိုးများကိုမုတ်ချခြင်းဖြင့်ပေးသနာတော်မူအံအမှန်စင်စစ်တော်ကအလရှင်မြတ်သည်အလွန်တရာလွန်ကျင်းချမ်းသာကိုပ
عليهم كتابا من السماء فقد سألوا موسى أكبر من ذلك فقالوا أرنا الله جهرة فأخذتهم الصاعقة بظلمهم ثم اتخذوا العجل من بعد ما جاءتهم البينات فعفونا عن ذلك وآتينا موسى سلطانا مبينا. O Nabi Demano, Shirche Janga Yashidu Yehudi Rodi, Yetabi Beda Janga Dazong Longo, Dolor Seven, Mimido Tan, Kongima Chabesia, Dentan Tongso Bali, Ekamala Gondo, the Nabi Demano Musai Tan, Yende Chicha, Chago, and Tongso Gabuja E, the Gondo, the Nabi Demano Musago, and then the Chenodo, Alashemiago, the Chen Shabia Bali, Yosu Gajago E, Lopi, the Gondo is Sodan Mujo. Mojo Long Midi Lagono, Panzi Kumia Kaledi, Epan Totumia, the Mimiro Tan, Chinsazo,
ဒါတွေလက္ခဏာများယောက်ျီလာပြီးနောက်၌ပင်ဝါငယ်ကလေးဤရုပ်ထုကိုကိုယ်ဝယ်ရဖျားအဖြစ်ပြုလုပ်ကိုယ်ဝယ်ကြပြန်သည်တို့ပါလဲငါရှင်မြတ်သည်ယင်းပြမှုကိုခွင့်တော်မူခဲ့လေသည်တို့ပြင်တဲ့ဝါငါရှင်မြတ်သည်နဗီတော်မုဆာအားပေါ်လွင်ထင်ရှားသောဩဇာတက္ကမအခွင့်အာဏာကိုချီးမြှင့်ပေးသနာတော်မူခဲ့လေသည် أيها الناس قد جاءكم الرسول بالحق من ربكم فآمنوا خيرا لكم وإن تكفروا فإن لله ما في السماوات والأرض وكان الله عليما حكيما အိုလူသားအပေါင်းတို့ဧကံစင်စစ်ဤရစောတမန်တော်မုဟမ္မဒ်သည်အသင်တို့ထံသို့အသင်တို့အားမွေးမြူတော်မူသောအရှင်မြတ်ထံတော်မှမှန်ကန်သောတရားဓမ္မကိုယူဆောင်လာခဲ့ကြပြီးသို့ဖြစ်ပေရာအသင်တို့သည်အီမန်တရာတရားရှိကြလေကုန်ဤကဲ့သို့အီမန်တရာတရားထားရှိခြင်းကအသင်တို့ဖို့အကောင်းဆုံးပင်ဖြစ်မည်တို့ရတွင်အကယ်၍အသင်တို့သည်မယုံမကြည်သွေးဖြင့်ညှင်းပယ်ကြပါမူအသင်တို့သည်ပြင်လင်းနိနာဆုံးရှုံးကြလက်တန်အကြောင်
also long long logo, Jimmy Yamuda. وبكفرهم وقولهم على مريم بهتانا عظيما وقولهم إنا قتلنا المسيح عيسى بن مريم رسول الله وما قتلوه وما قتلوه وما صلبوه ولكن شبه لهم وإن الذين اختلفوا فيه لفي شك منه ما لهم به من علم إلا اتباع الظن وما قتلوه يقينا တို့မှာတပါတော့ယင်သူတို့ကအေကန်စင်စစ်ကျွန်တို့တို့ဒီမရေအီတာအလရှင်မြတ်ရေဆူတမန်တော်မစီအီစာကိုတပြခဲ့ကြကုန်သည်ဟုပြောဆိုခြင်းကြောင့်အာရှင်မြတ်ဒီထိုသူတို့ကိုပြည့်တဲ့အမြင်မျိုးခတ်တော်မူခဲ့၏အမှန်တော်ကယင်သူတို့ဒီကိုယ်နဗီတမန်တော်အီစာကိုတပြနိုင်ရသည်လည်းမဟုတ်ဘဲလဝါကတိုင်းပြင်နိုင်ခဲ့ကြသည်လည်းမဟုတ်ချေအမှန်မှားကလကောင်းတို့အဖို့လဝါကတိုင်းပြင်ခံရသောသူ၏အစဉ်စရံသည်စင
ဒီလေညှို့ခုံကြကုန်သောသူတို့ကယင်းနဗီတမန်တော်ဣစာနှင့်ပတ်သက်၍ဒီဟာတန်ရနိုင်တာနေမွန်းလေးအရှင်တွေကြသည်မှာမလွဲဧကန်တီ၎င်းတို့၌ထိုနဗီတမန်တော်ဣစာနှင့်ပတ်သက်၍မိမိတို့၏မဟုတ်မမှန်သောဖြစ်မြင်ယူဆခြင်းကိုလိုက်နာကြမှာတပါတိကျမှန်ကန်သောအတိတရားဟုရလက်မရှိကြစင်စစ်တော်ကယင်းသူတို့သည်ထိုနဗီတမန်တော်ဣစာအားအမှန်စင်စစ်တပြတ်နိုင်ကြသည်လည်းမဟုတ်ပေ ဝအင်မင်အဟလိလ်ကီတာဘီအီလာလယူမီနန်နဘီဟီကဗလမௌတီဟီဝယောမလ်ကီယာမတ်ယကူနူအလိုင်ဟင်ရှဟီဒာ၎င်းပြင်ရှေးအထက်ကျမ်းကရရှိသူယေဟူဒီတို့နဲ့တယောက်မကျန်နဗီတမန်တော်မစီအီဆာမကွဲလွန်မီထိုနဗီတမန်တော်မစီအီဆာယုံကြည်ကြကုန်အံတို့ပြင်တော့ယင်းနဗီတမန်တော်အီဆာသည်ကီယာမတ်
فبظلم من الذين هادوا حرمنا عليهم طيبات أحلت لهم وبصدهم عن سبيل الله كثيرا وأخذهم الربا وقد نهوا عنه وأكلهم أموال الناس بالباطل وأعتدنا للكافرين منهم عذابا أليما لكن الراسخون في العلم منهم والمؤمنون يؤمنون بما أنزل إليك وما أنزل من قبلك والمقيمين الصلاة والمؤتون الزكاة والمؤمنون بالله واليوم الآخر أولئك سنؤتيهم أجرا عظيما ဒီကဲ့သို့ယုံကြည်သူများပင်ဒီအရှင်မြတ်သည်မုတ်ချယင်သူတို့အားကြီးကျယ်လာသောအကျိုးဆုလတ်ကိုရှင်မြင့်ပေးသနာတော်မူအံ့